မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းရဲ့နောက်ဆုံးရသတင်းတွေအားကစားသတင်းတွေနဲ့စိတ်ဝင်စားဖွယ်အစီအစဉ်တွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ကတော့မိုးမြင့်ပါခင်ဗျာတောင်အာဖရိကနိုင်ငံမှာကျူးကျော်အင်အားပြဿနာတက်နေပါတယ်အစိုးရအနေနဲ့လူများစုဖြစ်တဲ့လူမဲတွေကိုနေစရာပေးဖို့ဖိအားတွေတိုးလာနေပါတယ်ပါကစ္စတန်မှာဥပဒေမစိုးမိုးတဲ့တိုင်းသားဒေသတခုကိုအစိုးရကပြည်နယ်တစ်ခုနဲ့ပေါင်းလိုက်ပါတယ်ဒါပေမဲ့ဒေသခံတွေမကျေနပ်ကြပါဘူးOur concern is first of all for the well-being of the local people and the humanitarian aspect. မြန်မာနိုင်ငံဆိုင်ရာ EU တမကြီးကကချင်စစ်ဘေးဒုက္ခသည်တွေအတွက်အစိုးရအကြောင်း BBC နဲ့တီးတန့်မေးမြန်းခန်းမှာပြောတာကိုလည်းရှင်းစားရမှာပါခင်ဗျာ တောင်အာဖရိကနိုင်ငံမှာဆင်းရဲတဲ့လူတွေကမြေနေရာအလွတ်တွေမှာကျူးကျော်ဖြစ်ဝင်ရောက်နေထိုင်ကြတာတွေပိုများလာနေပါတယ်အခုလိုနေစရာမြေမရှိဖြစ်နေတဲ့နိုင်ငံတွေကလူအများစုဖြစ်တဲ့လူမဲတွေအတွက်မြေနေရာပေးဖို့အာဏာရ ANC ပါတီပေါ်မှာလည်း PR တွေရှိနေပါတယ်။ဒီပြဿနာကိုဖြေရှင်းဖို့တောင်အာဖရိကအစိုးရဟာတချို့မြေတွေကိုသိမ်းဖို့လည်းစဉ်းစားနေပါတယ်။ဒါပေမဲ့ဒီပေါ်မြေပိုင်ရာပိုင်လူမျိုးတွေကစိုးရိမ်နေကြပါတယ်။အင်းဒီချင်းဇင်ဘာဝေမှာရောဘတ်မူဂါဘီလက်ထက်တုန်းကလိုမငြိမ်သက်မှုတွေသွေးထွက်တန်ရမှုတွေဖြစ်လာမှာကိုစိုးရိမ်နေကြတာပါ။ဒီအကြောင်းကိုကိုကျော်စရာကပြောပြမှာပါခင်ဗျာ။ဂျွန်နက်စပတ်မြို့ဆောင်ကမြေလွတ်တွေကိုဒါဇင်နဲ့ချီတဲ့လူတွေကသူတို့ဘာသာသူတို့အမှတ်သားချခွဲရိုက်ပြီးယာယူထားပါတယ်ဒီလိုမျိုးတွေကိုအခွဲရိုက်ပြီးကျူးကျော်တာကတရားမဝင်ဘူးအရေးယူခံရနိုင်တဲ့ဆိုတာလဲသူတို့ကတိထားပါတယ်ဒါပေမဲ့ကျူးကျော်မြဲကျူးကျော်လျက်ပါပဲနိုင်အနေငယ်ကြတော့ရဲတွေရောက်လာပါတယ်အဲ့ဒီမှာပြဿနာကဆတော့တာပါပဲဒီလိုကျူးကျော်တဲ့ပြဿနာတွေကတောင်အာဖရိကမှာတောက်လျှောက်ဖြစ်ပေါ်နေတာပါIt's so painful to us man. If you can ငွေကိုကျူးကျော်နေသလားဆိုရင်မိကုန်းကစိတ်ကက်စရာပါခမားမှာကိုချင်းစာစီရှိပြီးကျွန်တော်နေရာမှာနေကြည့်ရင်နားလည်နိုင်ပါလေလူတကူစားတော့ရက်လို့မရတဲ့မြေပေါ်မှာနေနေရတာအာဖရိကမှာကိုကျိုးရှာသွားခဲ့တဲ့ခမားတို့လူဖြူတွေကိုပြန်ပြောလိုက်ပါဗျာဒီလူစိတ်ပြက်လက်ပြက်ဖြစ်နေတာကလည်းနားလည်ပေးလို့ရပါတယ်ဘာဖြစ်လို့လဲဆိုတော့ဒီမှာကလူမဲရှိရာခိုင်နှုန်းကပဲလက်မြေပိုင်ဆိုင်ခွင့်ရနေတာဖြစ်ပါတယ်ဂျန်ဒါတွေကတော့လူပြူအများစုကပိုင်ဆိုင်ထားကြတာပါအခုတော့အာနာယ ANC ပါတီကအခြေခံဥပဒေပါအချက်တွေကိုပြောင်းလဲဖို့ကြိုးစားနေပြီးလူပြူတွေပိုင်ဆိုင်တဲ့မြေတွေကိုပြန်သိမ်းနိုင်ဖို့ဆောင်ရွက်နေပါတယ် using legal processes and being ဥပဒေအရမြေယာပိုင်ဆိုင်မှုတွေကိုပြန်သိမ်းနိုင်ပါတယ်ပြန်လဲသိမ်းသင့်ပါတယ်ဒါကဒီမိုကရေစီနည်းလမ်းနဲ့ရွေးချယ်ခံထားရတဲ့အစိုးရတရက်လှုပ်တင်တာပါပဲဒါပေမဲ့ဒီလိုကျူးကျော်မှုတွေလုပ်ရမယ်မလုပ်ရဘူးဆိုတာကိုလည်းမပြောရပါဘူး Johannesburg မြို့ရဲ့မြောက်ဘက်မှာတော့လူပြူမြေပိုင်ရှင်တွေကသူတို့မြေမကျူးကျော်ခံရဖို့ကင်းလှည့်နေကြရပါတယ်ဒါမျိုးကြုံဘူးလားလို့မေးကြည့်တော့ Plenty the cut off fence ကြုံဘူးပါတယ်အများကြီးကြုံဘူးတယ်ခြံစည်းရိုးကိုဖျက်ပြီးလူတွေဝင်နေနေကြတာတချို့ကလည်းဇင်ဘာဘွေနိုင်ငံမှာဖြစ်ခဲ့တဲ့မြေယာကျူးကျော်ရာကနေစခဲ့တဲ့အတိုင်းပြည်အောင်ကြွားမှုလိုမျိုးဖြစ်မှာကိုစိုးရိမ်ကြပါတယ်တချို့ကတော့ပြောင်းလဲမှုတွေစတင်လှုပ်ဆောင်တင့်ပြီလို့ယုံကြည်နေပါတယ်။နမူနာတစ်ခုကတော့လီယာတိုစီနာကိုမိုလိုအစိုးရအကူအညီနဲ့စွန့်ပစ်မြေပေါ်မှာငွေမြွေလုပ်ငန်းလှုပ်ကြဖို့ဖြစ်တယ်လို့ဆိုကြပါတယ်။သူ့ရဲ့အလုပ်ကလည်းအောင်မြင်မှုတွေရနေပါပြီ။ I just think that we as people we just need ကိုအားကိုကိုပြီးနေ့စဉ်စူးစမ်းလှုပ်ဆောင်နေမယ်။ပြီးတော့အစိုးရစီကလည်းငွေကြေးအကူအညီရမယ်ဆိုရင်မအောင်မြင်စရာမရှိပါဘူး။ဒါပေမဲ့တချို့ကတော့ကျူးကျော်နေထိုင်နိုင်ဖို့စူးစမ်းနေသေးပါကျူးကျော်နေဆိုင်သူတို့ရဲ့အိမ်တွေကိုတာဝန်ရှိသူတွေကဖျက်ဆီးခဲ့ပြီးချိန်မှာအဲ့ဒီနေရာကိုကျွန်တော်တို့ရောက်သွားခဲ့ပါတယ်။ Let them come and talk to us as human. သူတို့ကကိုတိုင်းပြည်မှာနေထိုင်နေရပေမဲ့လူသားမဆန်တဲ့အပြုအမူတွေနဲ့ရင်ဆိုင်နေရတယ်လို့ဆိုခဲ့ကြပါတယ်ခင်ဗျာ။ကျွန်တော်ကကြော်စီရပါ။အခုတော့တခြားထိတ်တန့်တဲ့နေ့ကိုဆက်ပြီးရှုစားကြတာပါခင်ဗျာ။မြောက်ကိုရီးယားကောင်းဆောင်ကင်ဂျွန်အွန်းနဲ့အမေရိကန်သမ္မတထရမ့်တို့ကြားကထိပ်သီးဆွေးနွေးပွဲပြန်ဖြစ်နိုင်မဲ့လက္ခဏာတွေပိုတွေ့လာရပါတယ်။ကင်ဂျွန်အွန်းရဲ့အနီးကအကြံပေးတယောက်ဟာအမေရိကန်နိုင်ငံကိုသွားရောက်နေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ်။မြောက်ကိုရီးယားရဲ့ထောင်လိုင်းရေးကြီးကဲဟောင်းကင်မြုန်ချိုးဟာတရုတ်နိုင်ငံမြို့တော်ဘေကျင်းကိုရောက်ရှိနေပြီးတော့အဲဒီကနေအမေရိကန်ကိုခီးဆက်ဖို့ရှိပါတယ်။အမေရိကန်မှာ Starbucks Coffee Sign Company ဟာသူ့ဝန်ထမ်းတွေကိုလူမျိုးရေးခွဲခြားမှုမရှိအောင်ပညာပေးဖို့coffee sign 8000 ကျော်ကိုယာယီပိတ်ထားလိုက်ပါတယ်။ပြီးခဲ့တဲ့လတုန်းက Starbucks ဝန်ထမ်းကြောင့်လူမဲနှစ်ဦးမှားယွင်းပြီးတော့ဖမ်းခံခဲ့ရပြီးတဲ့နောက်ကုမ္ပဏီဘက်ကအခုလိုလှုံ့ဆော်လာတာဖြစ်ပါတယ်။မလေးရှားလေကြောင်းလိုင်းပိုင်း MH370 ပျောက်ဆုံးသွားခဲ့တာ၄နှစ်ကြာလာတဲ့အချိန်မှာလေယာဉ်ပျောက်ရှာဖွေရေးလုပ်ငန်းတွေကိုတရားဝင်ရပ်လိုက်ပြီးဖြစ်ပါတယ်။
အိန္ဒိယသမုဒ္ဒရာတောင်ပိုင်းမှာရှာဖွေမှုတွေလုပ်ခဲ့တာဖြစ်ပါတယ်။ပျောက်ဆုံးချိန်မှာဒီလေးမော်မာလူပေါင်း239ယောက်လိုက်ပါသွားခဲ့ပါတယ်။အာဖဂန်နစ္စတန်နဲ့နယ်စပ်ချင်းထိစပ်နေတဲ့ပါကစ္စတန်ကတိုင်းရင်းသားဒေသတွေကိုဥပဒေမဲ့နေရာတွေအဖြစ်ရှုမြင်ကြပါတယ်။ဒီဒေသမှာကိုပိုင်အုတ်ချွခွင့်ရအတိုင်းအတာတစ်ခုတည်းရှိနေတယ်လို့တယောက်ကအပြစ်ကျူးလို့ရင်ကျန်တဲ့သူတွေကသိန်းကျုံအပြစ်ပေးနိုင်တဲ့စနစ်လဲကျင့်သုံးပါတယ်။အခုတော့ပါကစ္စတန်နိုင်ငံရေးသမားတွေကဒီဒေသတွေကိုဘေးကပြည်နယ်တခုတည်းကိုပေါင်းထည့်ဖို့မဲပေးဆုံးဖြတ်လိုက်ပါပြီ။ဒီကြောင့်ကိုဥပမော်ကဆက်ပြောပြပါမှာပါခင်ဗျာ။အာဖဂန်နစ္စတန်ရဲ့ဆန်နမိုင်ကျော်ကျော်ဝေးတဲ့ခိုင်ဘာတောင်ကြားဟာတချိန်ကတာလီဘန်တွေလှုပ်ရှားခဲ့တဲ့ဒေသတစ်ခုဖြစ်ပါတယ်။မျိုးနွယ်စုတွေနေတဲ့အဲ့ဒီဒေသကိုတစ်စိတ်တစ်ပိုင်းကိုပိုင်အုပ်ချုပ်ခွင့်ဒေသအဖြစ်သတ်မှတ်ထားခဲ့တာဆက်စုနှစ်ပေါင်းများစွာရှိနေခဲ့ပါတယ်။အခုတော့ဒီဒေသကိုတနိုင်ငံလုံးရဲ့အုတ်ချုပ်မှုအောက်ကိုပြန်သွင်းလိုက်ပါပြီ။ဒါဝဒေသကအများပြားကထောက်ခံခဲ့ပါတယ်။ဟေးဝမ်းသာပါတယ်။ကျွန်တော်တို့ဘဝတခြားလုံးအဖိနေခံဘဝနဲ့နေနေခဲ့ရတာဒီရောက်ရာဇဝဲမှုကျွလွန်တာနဲ့လူတိုင်းဖန်ခံခဲ့ရပါတယ်။ခိုးမွန်ပြလောကနဲ့နှစ်တရာကျော်ကြစ်တုံးခဲ့တဲ့ဗြိတိရှ်ကိုလိုနီခေတ်ဥပဒေအရဒီဒေသမှာရာဇဝမှုတွေဖြစ်လာရင်ဒီလိုဂျီကာလို့ခေါ်တဲ့မျိုးနွယ်စုကောင်စီကစုံစမ်းစစ်ဆေးပြီးဘောအစိုးရကခန့်တဲ့ရရှိကအစီရင်ဆုံးဖြတ်ရပါတယ်။အခုဒီဥပဒေကိုဖျက်သိမ်းလိုက်တာကြောင့်နောက်မှတရားရုံးတွေရဲ့အခန်းကဏ္ဍပိုအရေးပါလာတော့မှာဖြစ်ပါတယ်။အာဂါယ်ဆလာဟတ်မွန်တိုလ်ဂုတ်တယ်ချီဝရှိ။ဝါအာဂါဆေဝနရှ်သူကကျွန်တော်တို့နဲ့မတိုင်မီမဲ့အခုလိုဆုံးဖြတ်လိုက်တာပါ။ဒီဥပဒေကိုပြုပြင်ပြောင်းလဲမှုတချို့လုပ်တင်နေဆိုတာကိုသဘောတူပေမဲ့ပါကစ္စတန်တနိုင်ငံလုံးနဲ့ပေါင်းထွက်လိုက်တာကိုသဘောမတူပါဘူး။ဗြိတိရှ်ဥပဒေဟောင်းရဲ့အငင်းပွားစရာအဖြစ်ဆုံးကတရားရောက်ရာဇမှုကျွလွန်ရင်တဆွေလုံးတစ်မျိုးလုံးအပြစ်ပေးခံရနိုင်တာပဲဖြစ်ပါတယ်။တာလီဘန်ဂျွေနာယာယတာရတ်ကိုတညမှာတာလီဘန်တွေကစစ်သား၈ယောက်ကိုတတ်လိုက်ပါတယ်။နောက်နေ့မနေ့ပါကစ္စတန်စစ်တပ်ရောက်လာပြီးဒီနားတဝိုက်မှာဘလို့တိုက်ခိုက်မှုဖြစ်ဖြစ်ကျွန်တော်တို့အားလုံးမှာတာဝန်ရှိတယ်လို့ပြောပြီးကျွန်တော်အိမ်တဝက်လောက်ကိုဖျက်ဆီးသွားကြတယ်။တရားရုံးနဲ့စီရင်တဲ့စနစ်အတွက်ပြင်ဆင်တာတွေလုပ်ဖို့ဂျာကာလာကိုနှစ်နှစ်သတ်မှတ်ထားပါတယ်။ရှင်းနေတဲ့တရားသူကြီးတွေရဲတွေကိုတင်နန်းတွေပေးမှဖြစ်ပါတယ်။ဒီနောက်မှာတော့တချင်းကကဘာမှာအနည်းရဲ့အရှိဆုံးဒေတာလို့ဖော်ပြခဲ့တဲ့ခိုင်ဘာတောင်ကြားမှာလိုအပ်နေတဲ့ဖွံ့ဖြိုးရေးတွေလှုပ်လာနိုင်တော့မှာဖြစ်ပါတယ်ကျွန်တော်ဗတ်မော်ပါအခုတော့မြန်မာနိုင်ငံနဲ့ဥရောပသမဂ္ဂ EU ကြားကဆက်ဆံရေးကိုကြည့်အောင်ပါမြန်မာနိုင်ငံကနိုင်ငံရေးနဲ့စည်ရေးအခြေအနေတွေအထူးသဖြင့်ရခိုင်ရေးနဲ့ကချင်တိုက်ပွဲတွေအပေါ် EU ဘက်ကစိုးရိမ်နေကြောင်းပြောထားပါတယ်ပြီးခဲ့တဲ့နှစ်ကရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့နယ်မြေရှင်းလင်းမှုတွေအပြီးမှာလည်း EU ကမြန်မာနိုင်ငံကိုလက်နက်ရောင်းချမှုပိတ်ဆို့တာကိုတက်တန်းထပ်တိုးထားပါတယ်။ EU ရဲ့မြန်မာပေါ်ထားတဲ့မူဝါဒတွေပြောင်းသွားပြီလား။မြန်မာနိုင်ငံဆိုင်ရာ EU သံမတ်ကြီး Christian Schmidt ကို BBC အကြီးအကဲနောက်ကိုစိုးရနိုင်ကတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။ Under the Burmese government မြန်မာဆိုရရဲ့ဒီမိုကရေစီပြုပြပြောင်းလဲရေးမှာဘယ်နေရာမှာအားရကျင်နေပြီးတော့ဘယ်နေရာမှာအားနည်းနေသေးတယ်လို့ထင်မိလဲ The government is trying to do the right thing it has a very strong ဆိုရအနေနဲ့မှန်ကန်တဲ့လုပ်ရက်တွေလုပ်ကင်ဆောင်ရွက်နေပါတယ်လူလူရဲ့အားပေးထောက်ခံမှုလည်းရရှိထားပါတယ်ဒီမိုကရေစီရေးငြိမ်းချမ်းရေးစီးပွားရေးလူလူ့ဘဝမြင့်တင်ရေးစတာတွေကိုလှုပ်ဆောင်ပေးဖို့လူလူတွေကအများကြီးမျှော်လင့်ထားပါတယ်ဒါတွေအတွက်တပြိုင်တည်းအများကြီးလှုပ်ဆောင်ရမယ့်ကိစ္စပါအစိုးရအနေနဲ့လည်းဒီတိုးတက်ပြောင်းလဲမှုအတွက်ဆောင်ရွက်နေတယ်လို့ကျွန်တော်ထင်တယ်ဒါဟာလွယ်တဲ့အလုပ်တော့မဟုတ်ပါဘူးဖာမအနေနဲ့လည်းကချင်ပြည်နယ်တိုက်ပွဲကိုစောင့်ကြည့်လည်လာနေတယ်တိုင်းရင်းသားနေမြေကတိုက်ပွဲတွေကြောင့်အရတားတထောင်ကျော်အိုးအိမ်ဆုံးထွက်ပြေးပုန်းရှောင်နေရတယ်လို့ EU ကလည်းတရေထုတ်ပြထားတာတွေ့ရတယ်ဒါနဲ့ပတ်သက်ပြီးတာမန်အနေနဲ့ဘယ်လိုစိုးရိမ်မှုတွေရှိနေလဲနောက်ပြီးတော့ဒီတိုက်ပွဲတွေကြောင့်ငြိမ်းချမ်းရေးလုံငန်းစီမှာဘယ်လိုထိခိုက်နိုင်တယ်လို့ထင်မိလဲSo our concern is first of all for the well-being of the local people and the humanitarian aspect. People are driven from their homes. The fighting is very close to ITP camps. ဒီသာကံပြည်သူတွေကြမ်းကြမ်းမာမာရှိဖို့လူသားချင်းအကူအညီရရှိဖို့ကကျွန်တော်တို့ရဲ့အဓိကစိုးရိမ်မှုပါ။သူတို့တွေဟာအင်ကထွက်ပြေးရတယ်၊စစ်ဘေးရှောင်စခန်းနားမှာတိုက်ပွဲတွေဖြစ်နေတယ်၊အရက်သားတွေကပိတ်မိနေတယ်။ဆိုတော့အင်ကထွက်ပြေးပြီးဒုက္ခရောက်နေတဲ့ပြည်သူတွေအတွက်စိုးရိမ်ရတယ်။နောက်ပြီးသူတို့ကိုသွားရောက်ကူညီမဲ့ဒေသခံအဖွဲ့အစည်းတွေကိုခွင့်မပြုတာလည်းစိုးရိမ်စရာပါ။နောက်စိုးရိမ်စရာကောင်းတာကညီညာရေးလုပ်ငန်းစဉ်အတွက်ပါ။စစ်ရေးနဲ့အပြေရှာလို့မရပါဘူး။ဒါဟာနိုင်ငံနှစ်နိုင်ငံကြားမှာဖြစ်တဲ့စစ်မဟုတ်ပါဘူး။မြန်မာပြည်နယ်နိမိတ်ထဲမှာနှစ်ပေါင်း60ကျော်ဖြစ်နေတဲ့စစ်ပါ။တွေ့ဆုံညှိနှိုင်းပြီးအပြေရှာရမှာပါ။ဇပွဲဝိုင်းထိရောက်လာအောင်ကချင်ကိုဘုံကျဲလို့မရပါဘူး။တရားဝင်အသိမှတ်ပြုခံရဖို့အတွက်လက်နက်ကင်ပြီးတိုက်ယူလို့မရပါဘူး။တွေ့ဆုံညှိနှိုင်းမှုလုပ်ရပါမယ်။ဒါရခိုင်ပြည်နယ်ရေးကြောင်မြန်မာဆွေရကိုနိုင်ငံတကာကဖိအားပေးနေတာတွေ့နေရတယ်။ဒ
ဒါပေမဲ့ပြီးခဲ့တဲ့မေလ၈ရက်နေ့မှာ EU ကမြန်မာနိုင်ငံရဲ့ပညာရေးအတွက်ဆိုပြီးတော့ယူရိုသန်း200ကျော်လောက်ထောက်ပံ့မယ်လို့ကြေညာခဲ့တယ်။ဘာဖြစ်လို့အရေးကြီးတဲ့မဟာဗျူဟာတစ်ခုလို့သတ်မှတ်လဲ။ You say you call it pressure. I would call it ခင်ဗျားက PR လို့ခေါ်တယ်။ကျွန်တော်ကတော့အပေးထောက်ခံမှုလို့ခေါ်ပါတယ်။မြန်မာဟာနိုင်ငံတကာမှာလေးစားခံရတဲ့နိုင်ငံတစ်ခုဖြစ်လာဖို့အားကြောက်ဖို့ကောင်းတဲ့နိုင်ငံမှာဥရောပသမဂ္ဂကမြန်မာရဲ့မိတ်ဆွေဖြစ်တယ်။မြန်မာကိုထောက်ခံအားပေးနေမယ်။ဒါပေမဲ့မြန်မာပြည်မှာနေထိုင်တဲ့ပြည်သူတွေအတွက်မျှတမှုရှိရမယ်။လုံးညုံရေးတပ်ဖွဲ့တွေအမှန်တကယ်လူခွင့်ရေးချိုးဖောက်မှုတွေကျူးလွန်ခဲ့ရင်တာဝန်ယူတာဝန်ခံမှုရှိရပါမယ်။လူခွင့်ရေးချိုးဖောက်မှုတွေရှိနေတယ်လို့လည်းကျွန်တော်တို့ယုံကြည်တယ်။တစ်ချိန်တည်းမှာပဲဒီလိုထောက်ပြတာတွေလုပ်သလိုတစ်ဖက်မှာလည်းကျွန်တော်တို့ထောက်ပံ့ကူညီတာတွေလုပ်ပါတယ်။မြန်မာပြည်ရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုပံ့ပိုးကူညီရဲဆိုတာရှင်းရှင်းလင်းလင်းပြောထားပြီးသားပါ။ကျွန်တော်တို့တွေမိတ်ဆွေကောင်းမှန်ရင်ခင်ဗျားအကူအညီလိုတဲ့အချိန်အခက်ခဲနဲ့ရင်ဆိုင်နေရတဲ့အချိန်မှာကျွန်တော်တို့ရှိနေပါတယ်။ဒါကြောင့်ဥရောပသမဂ္ဂအနေနဲ့မြန်မာနိုင်ငံရဲ့အနာဂတ်ဒီမိုကရေစီအတွက်အရေးအကြီးဆုံးကဏ္ဍတစ်ခုလို့ယုံကြည်ထားတဲ့ပညာရေးကဏ္ဍမှာယင်းနည်းမြုပ်နှံမှုဆုံးဖြတ်လိုက်တာပါ။အဲ့ဒီအတွက်ယူရိုငွေတန်း220ကိုပညာရေးမှာထောက်ပံ့ကူညီဖို့ဥရောပသမဂ္ဂနိုင်ငံတွေအားလုံးသဘောတူဆုံးဖြတ်လိုက်ပါတယ်။ဒီပမာဏဟာဥရောပမှာတော့ဘလောက်တန်ဖိုးရှိလဲဆိုတာအတိအကျမပြောနိုင်ပေမဲ့အဲ့ဒီငွေနဲ့တိုက်လျင်6ဆင်းလောက်ဝယ်လို့ရပါတယ်။နောက်ပြီးဒါအလှငွေတွေပါချင်းငွေမဟုတ်ပါဘူးဆိုတော့မျိုးဆက်သစ်လူငယ်တွေအတွက်အကျိုးရှိမဲ့ပညာရေးနဲ့တိုက်လျင်6ဆင်းဟာဘယ်ဟာပိုအရေးကြီးတယ်ဆိုတာခင်ဗျားကိုကျွန်တော်မေးချင်ပါတယ်လက်နဲ့အယောင်းဝယ်ပိတ်ဆို့တဲ့အပြင်ဥရောပသမဂ္ဂအနေနဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးကိုအားပေးကူညီတဲ့နေရာမှာတခြားဘာတွေလုပ်နိုင်အောင်မလဲ Yeah well we have many tools in our relationship နည်းလမ်းအများကြီးရှိပါတယ်ကျွန်တော်အနေနဲ့တော့ပြည်ထောင်ပေးတဲ့နည်းလမ်းနဲ့စာရင်မလုံးပေးတဲ့နီးကိုပို့ပြီးအသားပေးခြင်းပါတယ်။ဒါဟာအပြုသဘောဆောင်တဲ့နည်းလမ်းတစ်ခုပါ။ခင်ဗျားလည်းသိမှာပါမြန်မာနိုင်ငံအနေနဲ့ဥရောပဈေးကွက်ကိုပို့ကုန်တွေတင်သွင်းခွင့်အပြည့်အဝရှိပါတယ်။ဥရောပဈေးကွက်ထဲဝင်ရောက်ခွင့်ရှိတဲ့အတွက်မြန်မာပြည်ကအထည်ချုပ်လုပ်ငန်းမှာအလုပ်သမား၄သိန်းခွဲကျော်လောက်အထိအလုပ်ကိုင်ဖန်တီးပေးနိုင်ခဲ့ပါတယ်။အများစုကအမျိုးသမီးတွေပါ။ဒါဟာဥရောပရဲ့ယင်းနီးမြှုပ်နှံမှုနဲ့စီးပွားရေးကဏ္ဍမှာအပြုသဘောဆောင်တဲ့နည်းလမ်းမှာနောက်ပြီးမြန်မာအစိုးရကသူတို့အနေနဲ့လူ့အခွင့်အရေးကိုအလေးထားပြီးနိုင်ငံကိုဖွင့်ထားရင်နိုင်ငံဟာစီးပွားရေးရအကောင့်နဲ့နိုင်ငံတကာနိုင်ငံဖြစ်လာနိုင်တယ်ဆိုတာပြတ်သားတဲ့သဘောပါပဲ။တစ်ဖက်မှာလည်းအငင်းပွားစရာဖြစ်နေတဲ့ကိစ္စမှာလူခွင့်ရေးချိုးဖောက်မှုနဲ့ပတ်သက်ပြီးကျွန်တော်တို့စိုးရိမ်ပါတယ်။ဒါကြောင့်လည်းလက်နဲ့ရောင်းချခွင့်ပိတ်ပင်ထားပါတယ်။ပုံမှန်လေးနဲ့ပြောရရင်မြန်မာကလက်နဲ့ထက်ဝယ်ဖို့လိုလားတာပေါ့။လက်နဲ့ထက်ဝယ်ဖို့လိုတယ်လို့ကျွန်တော်မထင်ပါဘူး။အင်းလင်းချင်းနိုင်ငံတွေရဲ့ချင်းချောက်မှုတွေလည်းမတွေ့ရဘူး။ရခိုင်ပြည်နယ်ကလူခွင့်ရေးချိုးဖောက်မှုကိုတုံ့ပြန်တဲ့အနေနဲ့လက်နဲ့ရောင်းချခွင့်ပိတ်ပင်မှုကိုဆက်လက်ထားရှိထားပါတယ်။မြန်မာတမန်တော်နဲ့စီးရေးရပူးပေါင်းတာတွေရပ်ဆိုင်ထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေအရမြန်မာစစ်တပ်ဟာအုပ်ချုပ်ရေးကဏ္ဍမှာအရေးပါတယ်ဆိုတာကျွန်တော်တို့လက်ခံပါတယ်။ဒါပေမဲ့ရခိုင်ပြည်နယ်နဲ့ကချင်ပြည်နယ်မှာဖြစ်ပွားနေတဲ့အခြေအနေကိုကြည့်ပြီးအခုအချိန်မှာတပ်မတော်နဲ့ပူးပေါင်းမှုဆိုတာမဖြစ်နိုင်ပါဘူး။နောက်ပြီးရခိုင်ပြည်နယ်မှာလူသားပေါ်ရာဇဝတ်မှုကျူးလွန်တဲ့ဆွတ်ဆွဲချက်ရှိနေတာကြောင့်အပြစ်ရှိတယ်လို့ယူဆရသူတွေကိုတူးချင်းစီပြစ်မှတ်ထားလို့ခီးသွေးလောက်ဝင်ပိတ်ပင်တာမျိုးသူတို့ရဲ့ပိုင်ဆိုင်မှုကိုချိတ်ပိတ်တာမျိုးတွေလှုပ်ဆောင်သွားမှာပါ။အခုတော့ဒီနေ့အတွက်ထိတ်တန့်အားကစားသတင်းတချို့ကိုတင်ဆက်ပေးပါမယ်ခင်ဗျာ။ဘောလုံးသမားအပြောင်းရွှေ့သတင်းတွေမှာဆိုရင်တော့လီဗာပူးအသင်းဟာမိုနာကိုအသင်းကလယ်တန်းကစားသမားဖက်ဗင်ညိုကိုဝယ်ယူဖို့သဘောတူလိုက်ပါပြီ။ပြောင်းရွှေ့ခြေဒေါ်လာသန်း90ကျော်မယ်လို့ခန့်မှန်းရပါတယ်။24နှစ်အရွယ်ဘရာဇီးကစားသမားဖက်ဗင်ညိုဟာဇူလိုင်1ရက်နေ့မှာလီဗာပူးကိုပြောင်းလာမှာဖြစ်ပါတယ်။အချိန်နဲ့မှာပဲလီဗာပူးကအမ်ရီချန်ကလည်းအီတလီကယူဗင်တက်စ်ကိုပြောင်းမယ်လို့သတင်းတွေထွက်နေပါတယ်။ကမ္ဘာဖလားအကျိုးနိုင်ငံကခြေစမ်းပွဲတွေကိုကြည့်မယ်ဆိုရင်တော့ဒီနေ့ကစားခဲ့တဲ့မက္ကဆီကိုနဲ့ဝေးအသင်းတို့ရဲ့ပွဲမှာဂိုးမရှိသေးကြခဲ့ပါတယ်။ကမ္ဘာဖလားမှာမပါတဲ့ဝေးအသင်းဟာမက္ကဆီကိုနဲ့ကယ်လီဖိုးနီးယားမှာသွားကစားတာဖြစ်ပါတယ်။မက္ကဆီကိုဟာရုရှားကကမ္ဘာဖလားမှာအုပ်စု F ကနေရှင်ပြိုင်မှာဖြစ်ပြီးတော့ဒီအုပ်စုမှာဂျာမနီ၊ဆွီဒင်နဲ့တောင်ကိုရီးယားတို့ပါဝင်ပါတယ်။ဒီညကစားမယ့်နောက်ထပ်ခြေစမ်းပွဲတွေမှာတော့အာဂျင်တီးနားနဲ့ဟေတီ၊ဂျပန်နဲ့ဂါနာဩစတြေးလျနဲ့ရုရှားတို့ကစားကြမှာဖြစ်ပါတယ်ခင်ဗျာအခုနောက်ဆုံးတော့ရှေးဟောင်းသုတေသနပညာရှင်တွေကိုဒရုန်းတွေကဘယ်လိုကူညီပေးနေတယ်လဲဆိုတာရှုစားရအောင်ပါပီရူးနိုင်ငံ NASCAR အနီးမှာဖြစ်ပါတယ်ကောင်းဝင်ကနေမြင်ရတဲ့မြောက်ပုံနဲ့အမျိုးသမီးတူဦးကနေတဲ့ပုံတွေကလွန်ခဲ့တဲ့နှစ်ပေါင်း2000ခန့်ကရှိနေခဲ့တာဖြစ်ပါတယ်တချို့ပုံတွေကဒရုန်းကူညီနဲ့အခုကြမှာဖော်ထုတ်နိုင်တာလည်းဖြစ်ပါတယ်ခင်ဗျာBBC မြန်မာပိုင်းကနေတင်ဆက်နေတဲ့နောက်ဆုံးရသတင်းတွေဓာတ်ပုံနဲ့ဗီဒီယိုတွေကို www.bbcbarmis.com မှာလည်းတွားရောက်ဖတ်ရှုနားဆင်နိုင်ပါတယ်။အဲဒီမှာသတင်းတွေအပြင်အတန်လွင့်အစီအစဉ်တွေနဲ့အထူးအစီအစဉ်တွေကိုလည်းတစူတစီဖော်ပြပေးထားပါရခင်ဗျာ။အခုလို BBC မြန်မာပိုင်းရဲ့နောက်ဆုံးရရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။